strawberry တေးလေးလို့လာတယ်ကျွန်တော်ချစ်သူတွေခံဖူးလေးကဘယ်လာရဲ့ strawberry မရှိနဲ့ဆိုအရှမ်းလာတာပဲဗျာခန်းစားချက်ကတော့အရင်ပြောပါတယ်ပြီးတော့မျောလဲမမျောလင်းထားဘူးဟိုဟာအဲ့လိုဟိုဟာလိုစိတ်လဲစိတ်မကူထားဘူးပေါ့ဘာလို့လဲဆိုတော့ရင်းနှစ်တွေကနှစ်တိုင်းနှစ်တိုင်းကအပြင်လူတွေပဲခေါ်တယ်အဲ့ပြီးတော့အပြင်လူတွေနဲ့ပဲဒီမျိုးလောက်ကြရဲဆိုတော့ဒီတစ်နှစ်လဲအရင်လူပဲထင်ခဲ့တာပေါ့လေဒါပေမဲ့ထူးထူးခြားခြားအဲ့လိုပြောင်းလဲပြီးကိုရွေးချယ်တယ်ဆိုတော့အရင်ဝမ်းသာပါတယ်ဟုတ်အခုအတူတူလောက်ရတဲ့သူနေရာတော့ဟာတချို့ဒလီကတော့ဆုံးမှုပါတယ်3-4ယောက်3-5ယောက်လောက်ကတော့ဆုံးမှုပါတယ်ဟိုတချို့ကြပြန်တော့လေအဲ့လိုပေါ့ဟိုအဲမိချို့မြည်စုံလို့ရှိရင်သူတို့နဲ့ကြတော့လေတိတ်ပြီးတော့ဟိုအဲ့လိုပေါ့မပြင်မတော့အရင်မတွေ့ဘူးအခုကြတော့လေတွေ့ရောလေခင်မကောင်းပါအကုန်လုံးကလည်းအဲ့လိုပြောပြောချင်ချင်နဲ့အတူတူဟိုတန်းကြီးအကြီးလောက်ကြတာပေါ့ဘာပဲဖြစ်ဖြစ်ဘသူကဟိုတင်ပြီးသမျှအားလုံးအတူတူလောက်ကြရဲဟိုဘလိုဖြစ်ဖြစ်တိုင်ပင်ကြရဲပေါ့ဟုတ်ဟုတ်အိုးအရင်နှစ်တည်းအရဆိုအမြဲတမ်းဆင်ရောက်ကနေပဲအာပီနေကြအာပီနေကြဟိုဒီတနေ့ကျတော့ဟိုကိုရီးယားရဲ့ဒီနုပညာမောင်နှမကြီးအကယ်မီယာရဲ့ဟာကိုကိုရီးယားတစ်ဖက်တစ်လမ်းကနေပြီးတော့ခုစင်ပေါ်ကနေကူညီပေးရမယ်ဆိုတော့အရန်ဝမ်းသာပြီးတော့အရန်လဲပီတီဖြစ်တယ်ခုံနဲ့ခုံကြီးပဲဗျဘယ်သူရာစီကျင်နေဆိုတာမျိုးရေတော့မရှိပါဘူးဟိုရာစီကျင်တော့အကုန်လုံးရာစီကျင်တာဘာလို့လဲဆိုတော့အကုန်လုံးကဒီနုပညာမောင်နှမကြီးဟိုကိုရီးယားမကြီးအကုန်လုံးပဲလေအာသူတို့အကုန်လုံးကလည်းတော်ပြီးကြပြီးသားဆိုတော့ဟိုဘာမှတူတူသူတို့အဲ့လိုမျိုးပြောကြရတော့မလို့ပါဘူးအဓိကတော့ခံပဲပေါ့ခံပဲအဆုံးဖြတ်ပြီးတော့ဘယ်သူရမရမယ်ဆိုတော့ဖြစ်သွားမှာပေါ့ဟုတ်ရင်းနဲ့ခံစားရတော့တကယ်ပြောပါရှင်ဟုတ်ကဲ့အဲ့ဒါမှဆိုတော့မချော်လဲအောင်ပေါ့တေချာကြီးဆက်ပြီးရှောင်းအောင်ပေါ့နော်ဟုတ်မှားရင်မရှိအောင်လို့တော့တိတိတို့စူးစမ်းမှာပေါ့ဟုတ်ဟုတ်တက်ချက်ပါတယ်မနစ်တော့တော့မတက်ဖြစ်ဘူးမင်းကဟိုကဘန်ကောက်ရောက်နေရောလေအာထိထိမမတ်ခလင်းနေတော့သွားဖြစ်တယ်အဲ့တော့ဟုတ်အဲ့မဟိတိတ်ကိုပထမဆုံးလေအဲကျဲစင်းနေလို့လဲဆိုတော့တချင်းနဲ့လေဟိတိတ်ကအကုန်လုံးရောက်ခရရထိတိတ်အဲ့ဒီအဲ့နှစ်ကစားပြီးတော့ကယ်မီပွဲကိုလိုက်ဖြစ်တာပါနှစ်တိုင်းဟုတ်ကဲ့ဟိုကထိတိတ်ဟိုကမထင်ထားဘူးပေါ့နော်ဟုတ်အဲ့အညီပါတော့မယ်ဆိုတာတီးရောလဲထိတိတ်အရန်ပြောပါတယ်ဟုတ်ကဲ့ခင်နာတော့အကုန်လုံးနဲ့အကုန်လုံးတော့ရင်ခုန်တာပေါ့ဆိုတော့အကုန်လုံးကထိတိတ်နဲ့အဲခင်နေထိတိတ်လဲသူတို့အားလုံးရဲ့တရုပ်ဆောင်တာတွေရောဟိုပေါ့နော် personality တွေရောအကုန်ကြိုက်တယ်ပေါ့နော်အကုန်လုံးကိုချစ်တယ်ပေါ့နော်အကုန်လုံးကိုထိတိတ်ကရစေချင်တယ်အဲမိမိကိုချစ်ကြတဲ့ပြည်သက်တွေမိမိချစ်သူလိုပဲသမီးကိုချစ်ပေးပါလို့ဟုတ်ကဲ့ Academy ဆင်းမြို့ပေါ်မှာလဲထိတိတ်ကိုတိတ်လို့ရှိရင်လဲပေါ့နော်ဟုတ်နားလေးပြီးကြပါဘူးထိတိတ်ရောခလေးတွေဆိုရလေးသိရမလားဟိုဟင်းနှစ်ကရွှေရွှေလေးလောက်ထဲပေါ့နော်တိတ်ပြီးတော့လဲမလာတာတော့ဒါမှမဟုတ်တိတ်ပြီးတော့မကောင်းတာဆိုလို့ရှိရင်လဲထိတိတ်ကိုလည်းနားလေးပြီးကြပါလို့ဟုတ်ကဲ့